မင်္ဂလာပါရှင်စကောင်စီကိုလက်တွေ့ကျကျပိတ်ဆို့အရေးယူဖို့ကရင်အမျိုးသားအစည်းအရုံး KNU ကကုလသမဂ္ဂနဲ့အာဆီယံကိုတောင်းဆိုလိုက်ပါတယ်ကလင်ငယ်တွေအပါအဝင်အယက်တား18ရောက်ကိုပဲခူးတိုင်းညောင်လေးပင်ခရိုင်အတွင်းမှာစကောင်စီကမီးရှို့တပ်ဖြတ်ခဲ့ပါတယ်ပိုင်းရင်းသားမီဒီယာအဖွဲ့အစည်းတွေပါဝင်ဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာတည် BNI ကို Hiroshima Foundation ကငြိမ်းချမ်းရေးနဲ့ယဉ်ကျေးမှုစုကိုပေးအပ်ခဲ့ပါတယ်စကောက်စီကိုပုံမထိရောက်တဲ့လက်တွေ့ကြတဲ့နီလန်းတွေနဲ့တိုးချက်ပိတ်ဆို့အရေးယူမှုတွေကိုဆောင်ရွက်ပေးကြဖို့ကမ္ဘာကူလာတမကနဲ့အာဆီယံကို KNU ကတောင်းဆိုလိုက်ပါတယ်။ KNU တက်မှတုံးညောင်လေးပင်ခရိုင်မုံမြို့နယ်မှာရှိတဲ့ညောင်ပင်နာရွာကကလင်းငယ်တွေအပါအဝင်ရွာသား16ယောက်နဲ့အနီးနားကျေးရွာကရွာသားတစ်ယောက်ကိုစကောက်စီတက်ကပြီးခဲ့တဲ့မေလ10ရက်နေ့ကမိရှုတက်ဖြတ်ခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပြီးတဲ့နောက်ပိုင်း KNU ကထုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။မေလ10ရက်နေ့ကစစ်ကောင်စီတပ်ဟာညောင်ပင်သာရွာကကလေးငယ်4ယောက်အမျိုးသမီး17ယောက်အပါအဝင်အပြစ်မဲ့ပြည်သူ19ယောက်ကိုမီးရှို့တပ်ဖြတ်ခဲ့ပြီးတခြားရွာက1ယောက်ကိုလည်းရွာရဲ့တင်းကျိုင်းဝဲအတွင်မှရက်ဆက်စွာညင်ပန်းနှိပ်စက်တပ်ဖြတ်ခဲ့ပါတယ်။ဒါအပြင်စစ်ကောင်စီတပ်ကရေအိုးစင်ရွာသား4ယောက်နဲ့ရွာကိုအလဲလာတဲ့တခြားရွာကရွာသူ3ယောက်စုစုပေါင်း9ယောက်ကိုသူတို့ရဲ့လုံခြုံရေးအရာလူသားတိုင်းကအနေနဲ့ဆက်လက်ဖမ်းဆီးခေါ်ဆောင်တွားခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။အနာတိုင်းပြည်ရဲ့နောက်စစ်ကောင်စီတပ်ကပြည်သူတွေအပေါ်ကျူးလွန်နေတဲ့လူမဆန်တဲ့ဖမ်းဆီးညှဉ်းပန်းနှိပ်စက်တပ်ဖြတ်မှုတွေပုံမများပြားလာပြီးအပြစ်မဲ့အယက်တာပြည်သူလူထုတွေကိုပြစ်မှတ်ထားကလေကြောင်းကနေတိုက်ခိုက်တာလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တာဖမ်းဆီးညှဉ်းပန်းမိရှုတပ်ဖြတ်တာတွေကိုနိုင်ငံအနှံ့အမြောက်များကျူးလွန်နေတယ်လို့မေလ14ရက်နေ့က KNU ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်ပီတူတွေကိုအကြောင်းမဲ့ညင်ပန်းနှိပ်စက်တပ်ဖြတ်မိရှို့တာတွေကိုဥပဒေမဲ့ကျူးလွန်နေပြီးဆေးရဆဝတ်မှုတွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတဲ့အာဏာသိမ်းစစ်ကောင်စီကိုကမ္ဘာကုလသမဂ္ဂကပဲဖြစ်ဖြစ်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကပဲဖြစ်ဖြစ်နိုင်ငံတကာတရားရေးရန်ကြားတွေကပဲဖြစ်ဖြစ်ဒေသတွင်းအဖွဲ့အစည်းဖြစ်တဲ့အာဆီယံနဲ့အဖွဲ့ဝင်နိုင်ငံတွေပဲဖြစ်ဖြစ်နိုင်ငံတကာလူ့အခွင့်အရေးအဖွဲ့အစည်းတွေကပဲဖြစ်ဖြစ်ပိုပြီးထိရောက်လက်တွေ့ကြတဲ့နိလန်းတွေနဲ့တိုးချက်ပိတ်ဆို့အရေးယူဆောင်ရွက်ပေးချဖို့ KNU ကတောင်းဆိုထားပါတယ်။ပဲခူးတိုင်းညောင်လေးပင်ခရိုင်ညောင်ပင်တာရွာမှာကလေးငယ်အပါအဝင်အယက်တား18ယောက်ကိုစစ်ကောင်စီကမီးရှို့တပ်ဖြတ်ခဲ့ရတဲ့ပတ်သက်ပြီးကျူးလွန်သူတွေကိုမဖြစ်မနေအရေးယူရမယ်လို့ကရင်လူခွင့်ရဲ့အဖွဲ့ KHRG ကပြောပါတယ်။KNU ကအမျိုးသားအစည်းအရုံးညောင်လေးပင်ခရိုင်မုံမြို့နယ်အတွင်းစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ကပြီးခဲ့တဲ့မေလ10ရက်နေ့မှာညောင်ပင်တာကြေးရွာကဒေသခံတွေကိုဖမ်းဆီးပြီးအတက်မပြည့်သေးတဲ့ကလေးငယ်တွေအပါအဝင်18ယောက်ကိုအစုလိုက်အပြုံလိုက်မီးရှို့တပ်ဖြတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အတက်ခံလိုက်ရတဲ့အထင်းမှာအတက်9နှစ်ကလေးငယ်ကနေအတက်90အထိလူကြီးတွေပါဝင်ပြီး10နှစ်အောက်ကလေးငယ်4ယောက်စေကျော်တက်အရွယ်၂ယောက်အမျိုးသမီး၈ယောက်နဲ့အမျိုးသား၄ယောက်တို့ပါဝင်တယ်လို့နယ်မြေခံတာဝန်ရှိသူတွေရဲ့ပြုစုထားတဲ့မှတ်တမ်းအရသိရပါတယ်။ဒီလိုတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးနိုင်ငံတကာအဖွဲ့အစည်းတွေနဲ့နယ်မြေခံ KNU ကရင်အမျိုးသားအစည်းအရုံးအပြင်ကရင်လူ့အခွင့်အရေးအဖွဲ့ KHRG နဲ့ကရင်ငြိမ်းချမ်းရေးအထောက်အကူပြုကွန်ရက် KPSN တို့ကလည်းဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးကန့်ကွက်ရှုံချကြောင်းနဲ့အတက်ဆုံးရှုံးတဲ့သူတွေရဲ့မိသားစုဝင်တွေအတွက်ဝန်ထဲကြောင်းထုတ်ပြန်ကြေညာချက်ကိုထုတ်ပြန်ခဲ့ပါတယ်။ဒီတင်းကိုကရင်တင်းစင်ကပေးပို့ထားတာဖြစ်ပါတယ်။အိန္ဒိယနဲ့တိုက်ရိုက်ကုန်စည်ကူးတန်းလို့ရမဲ့ရခိုင်ပြည်နယ်ကစစ်တွေစိတ်ကန်းကိုစတင်ဖွင့်လှစ်ခဲ့ပြီးဖြစ်ပါတယ်။အိန္ဒိယနိုင်ငံနဲ့ကုန်စည်တွေတိုက်ရိုက်ကူးတန်းနိုင်ဖို့ရည်ရွယ်ချက်နဲ့အိန္ဒိယအစိုးရကတည်ဆောက်ပေးတဲ့ရခိုင်ပြည်နယ်စစ်တွေစစ်ကန်တကူမေလ9ရက်နေ့ကတရားဝင်စတင်ဖွင့်လှစ်ခဲ့ပြီးဖြစ်ပါတယ်။အိန္ဒိယအစိုးရအဖွဲ့ရဲ့ပြည်တွင်းရေကြောင်ပို့ဆောင်ရေးဝန်ကြီးဌာန IWAI ဝန်ကြီးစပန်နန္ဒဆွနိုဝေဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့နဲ့မြန်မာစစ်ကောင်စီဘက်ကတာဝန်ရှိသူတွေတက်ရောက်ပြီးဖွင့်လှစ်ခဲ့ကြတာဖြစ်ပါတယ်။အိန္ဒိယစစ်တွေကြားမေလဒုတိယပတ်ကစပြီးကုန်စည်ကူးတန်းတွာလာရေးတွေလှုပ်ဆောင်တော့မှာဖြစ်တယ်လို့နာမည်မဖော်လိုတဲ့ IWAI အကြီးတန်းအရာရှိတစ်ယောက်ကအိန္ဒိယအခြေစိုက် The Print တည်င်းဌာနမှာပြောဆိုထားပါတယ်။စစ်တွေစစ်ကန်ဖွင့်ပြီးရင်ရခိုင်ကကုန်တယ်တွေကအမျော်အမြင်ကြီးကြီးနဲ့စီးပွားရေးလုပ်ကိုင်နိုင်ရင်ရခိုင်ပြည်အတွက်စီးပွားရေးအခွင့်အလမ်းတွေပွင့်လာနိုင်လိမ့်မယ်လို့ရခိုင်ကစီးပွားရေးလုပ်ငန်းရှင်တွေကသုံးသပ်ပြောဆိုကြပါတယ်။
စစ်တွေအိန္ဒိယကွန်စီကူတက်မှုကိုကလကတာစစ်ကံကနေစစ်တွေစစ်ကံကိုဘီလက်မြေတန်ချိန်3000နဲ့ပထမဆုံးစတင်ကူတက်မှာဖြစ်တယ်လို့သိရပါတယ်စစ်တွေစစ်ကံစတင်အတုံးပြုခွင့်ကိုမြန်မာစစ်ကောင်စီဘက်ကပြီးခဲ့တဲ့ဇန်နဝါရီလကစတင်ရရှိခဲ့တယ်လို့ IWAI အကြီးတန်းအရာရှိကပြောပါတယ်ဒီသတင်းကိုနရင်ဂျာရာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်လူငယ်တိုင်းမွန်တမိုင်းကျောင်းကိုသိရှိနားလည်ဖို့266ကျင်းမြောက်ဟန်တာဝတီပြတ်သုံးချင်းအထိမ်းမဲ့နေ့ကိုမြို့နယ်အလိုက်အချင်းချင်းကျင်းပခဲ့ကြပါတယ်။လက်ရှိနိုင်ငံရေးအခြေအနေကြောင့်မေလ10ရက်နေ့မှာကြာရောက်တဲ့မွန်လူမျိုးတွေရဲ့ဟန်တာဝတီနေပြည်တော်ပြတ်သုံးချင်းအောက်မေ့ဖွဲ့အခမ်းအနားကိုတန်ဃာတော်တွေနဲ့ပင့်ဖိတ်ပြီးစွတ်တောင်းမြတ်တာပို့တာအမြအတန်ပေးဝေတာဟန်တာဝတီတမိုင်းအကြောင်းဖတ်ပြတာတွေပြုလုပ်သွားတယ်လို့တံဖြူစရဲမြို့နယ်မွန်လူငယ်အဖွဲ့တာဝန်ရှိသူတယောက်ကဆိုပါတယ်။လက်ရှိနိုင်ငံရေးတာဝန်ကိုလူငယ်တွေပခုံးပြောင်းတာဝန်ယူရမယ့်အချိန်ဖြစ်ပြီးလူငယ်တိုင်းမွန်တမိုင်းအကြောင်းကိုတိရှိနားလည်ဖို့လိုအပ်တာကြောင့်ဒီလိုနေ့မျိုးကိုဘလို့အခက်ခဲပဲရှိနေပါစေလှုပ်လို့ရတဲ့နည်းနဲ့လှုပ်တင်တယ်လို့အဲ့ဒီမွန်လူငယ်အဖွဲ့စီတာဝန်ရှိသူတယောက်ကဆိုပါတယ်။ဟန်တာဝတီပြတ်သုံးတဲ့နေ့ဟာမွန်လူမျိုးတွေရဲ့အချုပ်ချာအာဏာလွတ်လပ်ခွင့်တွေရှိခဲ့တာကိုမျိုးဆက်တစ်လူငယ်တွေကိုပြန်လည်မျှဝေခွင့်ရှိတဲ့အတွက်အဖိုးတန်တဲ့နေ့တစ်နေ့ဖြစ်တယ်လို့လည်းချောင်းဆုံမြို့နယ်တောကနာရွာကဆရာတော်ပညာထကမိန့်ကြားပါရယ်ခိုးဝေမတိုင်ခင်နေ့တွေမှာတော့လူငယ်တွေအောင်မေ့ဖွယ်အထိမ်းမဲ့အင်ဂျီအနေရောင်တွေဝတ်ဆင်ပြီးစွန်ကတ်တာစုပေါင်းစီမီပူဇော်တာကြာဆုံးသွားတဲ့မွန်ဘေးရင်မွန်တူရဲကောင်းတွေကိုစုတောင်းအမြတ်ဝေတာတွေကိုစစ်စီကကလှုပ်ဆောင်နိုင်ခဲ့ပါရယ်ပတိတရခိကိုပြန်လည်တန်းတာပြီးဟန်တာဝတီပြတ်တုံချင်းအခမ်းအနားကိုကျင်းပခြင်းမဟုတ်ပဲအတိတ်မှာနှစ်ပေါင်းထောင်ချီမွန်တွေရဲ့အချုပ်ချာအာဏာပိုင်ဆိုင်မှုတွေရှိခဲ့တာတွေကိုမျိုးဆက်တဲ့မွန်လူငယ်တွေကိုသိရှိနားလည်စေဖို့အတွက်ရည်ရွယ်ကျင်းပရတာဖြစ်တယ်လို့မွန်နိုင်ငံရေးခေါင်းဆောင်တွေကပြောဆိုခဲ့ကြပါတယ်။ဒီသတင်းကိုလွတ်လပ်တော်မွန်သတင်းအေဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်နံပါတ်က KBC စစ်ဆောင်စခန်းရှိစပေးဆောင်ပီတူတွေတောက်တုံးရဲ့အခက်အခဲရှိနေတဲ့နံပါတ်ကနယ်မြေ၄ရပ်ကွက်ထဲပြောင်းရွှေ့နေထိုင်ရမှာဖြစ်တဲ့အတွက်စပေးဆောင်တွေကစိုးရိမ်နေကြပါတယ်ဒီအကြောင်းကိုအကိုက်ကတင်ဆက်ပေးထားပါတယ်အခုစစ်ဆောင်တွေပြောင်းရွှေ့နေထိုင်ရမယ့်နေရာကနိစင်ရေပြဒနာအခက်အခဲရှိနေတဲ့နေရာဖြစ်ပြီးလက်ရှိမှာစစ်ဆောင်မိသားစုရှစ်စုလောက်ပြောင်းရွှေ့ထားပြီးဖြစ်ရာသူတို့တွေလည်းရေအခက်အခဲပြဒနာနဲ့ရင်ဆိုင်နေရတယ်လို့စစ်ဆောင်စခန်းအတွင်းရှိအမျိုးသမီးကြီးတယောက်ကပြောပါတယ်အခါမူရတောက်တုံးရေကတကယ်ကိုအခက်ခဲဖြစ်နေပါတယ်။ရေအခက်ခဲပြဿနာကအခုကျမတို့အိမ်ထောင်စုနည်းနည်းလေးပဲဆိုရင်တောင်မှရေကိုလူတုံးနေရတယ်။မနေ့ပိုင်းနဲ့ညနေပိုင်းတွေမှာနည်းနည်းထွက်ရှိတဲ့ရေကိုအားလုံးလူပြီးခက်ယူနေရတယ်။စပေးဆောင်တွေကအနည်းရှိရေမြောင်းကထွက်တဲ့ရေကိုဒါအဓိကထားအသုံးပြုကြနေပြီးနစ်စင်ရေခန်းချောင်းတွေနေရာတည်နဲ့မူးမကြခင်အချိန်ထိအဆိုပါမြောင်းကလည်းရေတွေကခန်းချောက်ကုန်တယ်လို့ဒေသခံတွေကပြောပါတယ်။ဒီစစ်ဆောင်ပြည်သူတွေနံဖက်ကနေမြေလေးရက်ွက်ချင်းပြောင်းရွှေ့နေချိုင်နိုင်ရေးဒေသခံခရိယာအတင်းတော်တွေနဲ့အပီပီဆိုင်ရာချက်ချင်းဒီကော်မတီ ICRC ကကိုကြီးဆောင်ရွက်ပေးမှာဖြစ်တယ်လို့စစ်ဆောင်အမျိုးသမီးတယောက်ကဆက်ပြောပါတယ်။အဲဒီမှာကအနစ်အဲဆင်းနစ်ကြော်နေလာပြီဆိုတော့ကျမတို့အခုစောက်ထားတဲ့ရှေတာတွေကမခိုင်တော့ဘူး။အဲဆိုရင်ကျမတို့ကဒီအတင်းတော်နေရမို့လို့ကျမတို့ကအဲပြောင်းရွှေ့ရချင်းဖြစ်တယ်ပေါ့။နံပါတ်ကစစ်ဆောင်စခန်းရှိအိမ်ထောင်စုမိသားစု62စုကလူဦးရေ300ကျော်အတွက်တအိမ်ထောင်စုကိုပေ40-60ပတ်လေးစီမြေအကွက်ရိုက်ခွဲဝေပေးပြီး ICRC ကလုံချင်းအိမ်ဆောက်လုပ်ပေးဖို့အခုမေလ3ပိုင်းကစတင်ပြီးဆောက်လုပ်နေကြပြီဖြစ်ပါတယ်2012ခုနှစ်ကစလို့စေစုနှစ်တစုကျော်အကြာနေရဆုံခွာကနံပါတ်က KBC စစ်ဆောင်စခန်းကစစ်ဆောင်တွေတော့ရှမ်းပြည်မြောက်ပိုင်းနမ်ဆုံကျေးရွာဒင်ဂရီကျေးရွာနဲ့လွေငုံကျေးရွာကပြည်သူတွေဖြစ်ကြပါတယ်။ပိုင်းရင်းမီဒီယာဖွဲ့စည်းတွေနဲ့ဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာတင်ပြည် NN ဟာ Editor and Ira Morris Hiroshima Foundation ကပေးအပ်တဲ့ငင်းချင်းရင်းနဲ့ယဉ်ကျေးမှုစု Peace and Culture စုကိုရရှိခဲ့ပါတယ်။ဘာကြောင့်ဒီစုကိုရရှိခဲ့တာလဲဆိုတာဆိုဝေးကတင်ဆက်ပေးထားပါတယ်။အဲ့ဒီငင်းချင်းရင်းနဲ့ယဉ်ကျေးမှုစုကို Foundation ဘုတ်အဖွဲ့တွေရဲ့စောင့်ကြည့်ရွေးချယ်မှုနဲ့ပေးအပ်ခဲ့တာဖြစ်တယ်လို့ BNI အဖွဲ့ရဲ့ Managing Director Dr. Tin Yu ကပြောပါတယ်။
ตัวพี่ว่าในเดือนสิงหาคมเขาเป็นเนี่ยตัวนี้เนี่ยการที่พี่นายงานในวีดอมาทั้งโลกเดือนเดือนเฉลี่ยตีกูตัวสาวจีเดสาวจีวีดอคุณอากาศเปลี่ยนดีว่าบอกเราเนี่ยเช่นยี่กูเสียชูเดอ่ะบอกเรามาอยู่ในเจมูเรกูพอทั้งเดือนเดือนในตายนารีเอ่ยยี่กิสายตีกูเลยเบ้จะมาดูเรื่องราวเส้นสมัครยี่ตาเรสุดเรื่องฮาลีดีกูตัวนี่เนี่ยบอกเนาะไอ้ปอมมาตัวจีวีดอมาเบ้ตัวยาปุ๊บพักการในวีดอช่วยเช็คสุขภาพได้ตัวบอลูตัวว่าเช่นเดียบาร
ွင့်ရေးဒီမိုကရေစီအရေးတွေကိုအခြေခံပြီးတော့မတူကွဲပြားတဲ့လူမျိုးစုတွေရဲ့အသံတွေရိုးရာယဉ်ကျေးမှုတွေကိုဖော်ထုတ်ပေးနေတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်ဖောင်ဒေးရှင်းဘုတ်အဖွဲ့ကစုပေးခဲ့တာဖြစ်တယ်လို့ BNN ရဲ့မူဝါဒရေးရာကော်မတီဥက္ကဋ္ဌနန်ဖော်ဂီကပြောပါတယ်ကတိကြပြရတဲ့တိုင်းဒါဘာသာစကားဆိုတာတိုင်းရင်ကြီးမှုဆက်ဆက်တော့ဘာနောက်တစ်ခုကလည်းနိုင်ငံတကာသိအောင်လဲဒီတိုင်းဒါဒီစားတွေကတည်င်းနေပေါ့နိုင်ငံမှာတည်င်းနေသူအင်္ဂလိပ်လိုလည်းဘာသာပြန်ပြီးတော့ဒါ international audience ကိုပေါ့နော်နိုင်ငံတကာကအပြည်သူတွေကိုလည်းအသိပေးတဲ့ပုံစံမျိုးကြီးလုပ်တဲ့အခါကျတော့အဲ့ဒါကိုသူတို့ကသိမှတ်ပြတဲ့အတွက်ကြောင့်မို့လို့ရွေးချယ်ပြီးတော့ဒီစုပေးတယ်လို့ပြောတယ်ပေါ့နော် Adita and Ira Morris Hiroshima Foundation forပြည်ထောင်ချာရဲ့မေလ15ရက်နေ့ကထုတ်ပြန်ချက်ထဲမှာ BNI ဟာတိုင်းသာသတင်းဌာန15ဖွဲ့နဲ့ဖွဲ့စည်းထားတဲ့သတင်းဖွဲ့စည်းဖြစ်ကနိုင်ငံတွင်းနဲ့နိုင်ငံပြင်မကိုသတင်းတွေကိုရဲရင့်စွာတင်ဆက်နေပြီးရက်ဆက်ကြမ်းကြုတ်မှုတွေနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကိုသတင်းဖော်ပြပေးနေသလိုနိုင်ငံတကာပြည်သက်အတွက်လည်းအင်္ဂလိပ်ဘာသာပြန်ဆိုပြီးတင်ဆက်နေတာဖြစ်တယ်လို့ဖော်ပြပါရှိပါတယ်။ဒါအပြင် BNI ရဲ့နှစ်တော်ကြာငင်းချင်းတည်ဆောက်မှုအားထုတ်မှုတွေအပြင်အထူးသဖြင့်2022ခုနှစ်ဖေဖော်ဝါရီလကဆီယနာသိမ်းပြီးနောက်ပိုင်းလူခွင့်ရင်တဲ့ဒီမိုကရေစီအရေးအတွက်မစုံမနစ်ပါဝင်မှုတွေအတွက်ဟီရိုရှိမားစုကိုချင်းမြစ်တာဖြစ်တယ်လို့ထုတ်ပြန်ချက်ထဲမှာထက်သွင်းဖော်ပြထားပါတယ်။အဓိကကတော့ဒါ BNI နဲ့ BNI အဖွဲ့ဝင်တွေအပြင်ပေါ်တော့လွတ်လပ်တဲ့သတင်းမီဒီယာတွေအတွက်ကတော့နိုင်ငံတကာကဒီလိုမျိုးအသိမှတ်ပြုပေးလိုက်ခြင်းအဖြစ်သူတို့တက်ရှစ်ဆက်ပေါ့နော်ဒီမြန်မာနိုင်ငံအရေးနဲ့ပတ်သက်ပြီးတော့အများကြီးဒီတည်င်းပိုင်းဆိုင်တဲ့တစ်ဆင့်ဖော်ထုတ်သွားလို့ရတယ်မြန်မာပြည်အရေးနဲ့ပတ်သက်ပြီးနိုင်ငံတကာရဲ့ဝန်ရံထောက်ခံမှုတွေပုံမရရှိအောင်လည်းလုပ်လို့ရနိုင်မဲ့ဒီလမ်းကြောင်းလေးတွေလည်းပဲရှိသွားမယ်ပေါ့လေနော်ဟိုနောက်တစ်ခုကကြတော့လည်းပဲဒီလွတ်လပ်တဲ့သတင်းမီဒီယာတွေတိုင်းသားမီဒီယာတွေရဲ့ရေရှည်ဖွံ့ဖြိုးရေးနဲ့ဒီရေရှည်ရည်တင်နိုင်ရေးတွေအတွက်လည်းအများကြီးအထောက်အကူပြုနိုင်မယ်အခြေအနေတစ်ခုရှိလာမယ်လို့ကျွန်မအနေနဲ့ဒါယုံကြည်ပါတယ်။အခုရရှိခဲ့တဲ့စုဟာမြန်မာမှာလက်တွေ့ကွင်းစင်းလှုပ်ဆောင်နေတဲ့အဖွဲ့ဝင်အဖွဲ့စည်းတွေရဲ့သတင်းထောက်တွေ CJ တွေကိုဂုံပြုတယ်လို့မှတ်ယူနိုင်တဲ့အပြင်လူခွင့်ရေးကိုပိုင်ပြန်တန်းခွင့်Federal Democracy ပြည်ထောင်စုတည်ဆောက်နိုင်အောင်လှုပ်ဆောင်ရမယ့်တာဝန်ဟာလည်းပိုပြီးရှိလာတယ်လို့ BNI ကဆိုပါတယ်အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်